ตาลีซ่าบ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 าตะมีฉิลากระโดดเรมะไกมะไกบาบาไก่บุชิงฮะเอชิโกมาไก่ซูอะบุชิงบาบาไก่ดะอะบุชิงบุชิงบุชิงหุดาตาดุตาดุตาดุบาบาไก่กะอะบุชิงอะบุชิงเวอุมาประไคปีเนวาโบเจยวามายัดลุปิรอเยโชเลมะจ่อมโยปะซูกะนะเพลละผิดเตตวยตะเทเวยินนะမျိုးวุลุยะบาเดတကယ်လို့ဝေယူခြင်းနဲ့ဆိုရင်အမှတ်ငါခန်းသုံးကနေ4000ကျန်လမ်းမကြီးတာဝန်မြို့နယ်ရန်ကုန်မြို့မှာလည်းဒါရောက်ဝေယူနိုင်ပါတယ်ဆက်သွယ်မှာယူလို့ရမယ့်ဖုန်းနံပါတ်ကတော့09 420 6460 69ဖြစ်ပါတယ်နောက်နံပါတ်တစ်လုံးရှိသေးရနော် 09 254 3938 ဖြစ်ပါတယ်ရှင်နောက်ပြီးဆက်သွယ်မှာယူလို့ရတဲ့ Facebook page လေးလည်းရှိပါတယ်အဘူးချေ Facebook official page ကလည်းလက်ကားဖြစ်ဖြစ်လက်လီဖြစ်ဖြစ်မာယူလို့ရပါတယ်ရှင်လူတိုင်းကြိုက်စီမှာအဘူးချေပါ